မြန်မာရုပ်ရှင်ဈေးကွက်လို့ပြောတာထက်မြန်မာရုပ်ရှင်ကိုမြန်မာနိုင်ငံလွဲလို့မြန်မာနိုင်ငံထက်ပို့ပြီးတော့တခြားတိုင်းပြည်တွေတီးခွင့်ရအောင်ကြိုးစားမယ်ရုပ်ရှင်ကားလို့မြင်တယ်။တေချာတာတော့သူတို့ရုပ်ရှင်ပွဲတော်တွေကိုသူတို့တန်းနိုင်တလောက်သွားမှာပဲ။ဒီဒရိုက်တာလည်းအဲ့လိုရုပ်ရှင်ပွဲတော်တွေမှာစုတွေအများကြီးရထားတဲ့ဒရိုက်တာဆိုတော့ရုပ်ရှင်ပွဲတော်တွေကလည်းဒီဒရိုက်တာရိုက်တဲ့ကားဆိုလိုလိုလားလားနဲ့လက်ခံမှာပဲထင်တယ်။ပြန့်နှံ့မှုအားတော့အခုတို့အခုမြန်မာရုပ်ရှင်တွေပွဲတော်တွေသွားတယ်သွားတယ်ဆိုတာတွေထက်ပေါ်ပြီးပြန့်နှံ့မှုအားကောင်းနိုင်မယ်လို့တော့ထင်တယ်။အဲ့လိုနိုင်ငံတကာဈေးကွက်ကိုထိုးဖောက်ဖို့ဆိုလို့ရှိရင်တော့အဲ့လိုနိုင်ငံတကာအတွေ့အကြုံရှိတဲ့သူတွေနဲ့ပေါင်းစပ်ပြီးတော့အဲ့လိုထိုးဖောက်တာလမ်းကြောင်းတူတူနဲ့မြန်မြန်ဆန်ဆန်ပို့ထိရောက်မယ်လို့ထင်တယ်။အော်ဒီလိုပါ။အော်ဟိုရှေ့ပိုင်းမှာတော့ကိုယ့်အလုံးနဲ့ဒီပေါ်ကျုပ်ရုပ်ရှင်အလုံးတွေကိုမျှပြီးတော့လုပ်ခဲ့ပါသေးတယ်။ဒါပေမဲ့အခုကိုယ်လုံးဝရက်ပြီးတော့ဒီပေါ်ကျုပ်ရုပ်ရှင်တခုတည်းကိုအာရုံစပ်ပြီးလုပ်နေတာ3-4လလောက်တော့ရှိပြီ။ဆိုတော့ကဘာဖြစ်လို့လဲဆိုတော့ဒီရုပ်ရှင်ကအရန်လဲအခက်ခဲတွေလည်းများတယ်စိတ်ခေါ်မှုတွေလည်းအရန်ကြီးတယ်စီစဉ်ရတာတွေလည်းကိုထင်တယ်ဒီလောက်များပြားတဲ့လုပ်ငန်းစီစဉ်မှုတွေကိုတခါမှအဲ့လောက်ထိ manage လုပ်ပြီးတော့မရိုက်ဘူးဆိုတော့ကိုကိုရန်လည်းပြည်သက်တွေစိုးရင်တော့ကိုကိုရန်လည်းအရန်စိုးရင်လည်းအဲ့တော့ဒီဟာကိုပဲညာနှုံးပြအားဆိုင်ပြီးလုပ်ချင်တဲ့အတွက်ကိုယ့်ရဲ့ကိုယ်ပိုင်အလုပ်တွေအကုန်လုံးနားပြီးလုပ်နေတာပါဒီမိုးကုံမှာရိုက်နိုင်အောင်တော့ target ထားပြီးတော့အခုအသက်ကုန်တွန်းနေတယ်ဘာလို့လဲဆိုတော့အာလုံးအစင်သင့်ဟိုဘယ်လိုပြောမလဲပြင်ဆင်မှုကလေမဆုံးနိုင်ဘူးမဆုံးနိုင်ဘူးဆိုတော့အခုရိုက်ကူးရိတ်ကိုမြန်မြန်လေးလေးစလိုက်ချင်တယ်အဲ့ဒါကြောင့်မဒီမိုးကုံမောစနိုင်အောင်လို့ခုလိုစူးစမ်းနေတယ်ရုပ်ရှင်ဈေးကွက်ကလေဟိုအခြေအနေလေးတွေအနေထားလေးတွေရှိတယ်တချို့ရုပ်ရှင်ကားတွေကိုတို့ပညာရှင်တွေပညာရှင်ဇာတိပညာရှင်တွေအရန်မျော်လင့်ထားပေမဲ့ပရိသတ်အကြိုက်နဲ့တွေ့ကြမှာတွေ့တာတချို့ကားတွေကြလည်းမမျော်လင့်ပေပဲပရိသတ်တွေအရန်ကြိုက်သွားတာမျိုးလဲရှိတယ်ဆိုတော့ပရိသတ်အကြိုက်ကိုအဲ့လိုယာနှုံးပြည့်ယာကန်နှုံးတော်တော်များများခံမနိုင်ဘူးကတော့ဖီမေကာစေရုပ်ရှင်ဖန်တီးတဲ့သူတွေကကဘာမှလည်းဒီလိုပါပဲမလွယ်ဘူးအရန်မျော်လင့်ပြီးလုပ်ပေမဲ့ပရိသတ်အားပေးမှုမရှိတော့ကြာသွားတာလေရှိတယ်ကိုတို့မြန်မာနိုင်ငံအနေနဲ့ပြောရမယ်ဆိုလို့ရှင်တော့တကယ်တော့ရုပ်ရှင်ကြည့်ပရိသတ်တွေဆိုတာကလေယာကန်နှုံးအများစုကဒီလူတွေပဲရုပ်ရှင်ကိုကြည့်နေကြတာပေါ့နော်ဥပမာရုပ်ရှင်အများဆုံးကြည့်တဲ့လူက5သန်းရှိတယ်ဆိုရင်ဒီ5သန်းလေးကပဲဒီရုပ်ရှင်ကိုပတ်ကြည့်နေရတာဆိုအခုကိုတို့ရုပ်ရှင်တွေကလည်းဟောရကာမျက်စိလေလောက်အောင်ကားသစ်တွေကထွက်နေတော့ကြည့်တဲ့ပရိသတ်လည်းဘယ်လိုပြောမလဲသူတို့လည်းပန်းတဲ့သဘောရှိတယ်နဲ့တူတယ်နောက်တစ်ခုကအဓိကကိုတို့ရုပ်ရှင်ဆိုတာ entertainment ပေါ့နော်ဖြော်ပြရေးဆိုတာကစားဖို့နေရေးပြီးမှလာနိုင်တဲ့ကိစ္စဆိုတော့ကိုတို့အများစုရဲ့ဒါစားဝတ်နေရေးစီးပွားရေးအဆင်ပြေမှုမပြေမှုဆိုတာလေထည့်တွေ့ရအောင်မှာရုပ်ရှင်ဒီခေတ်ရုပ်ရှင်တကားကိုရုပ်ရှင်ကိုတွားကြည့်မဲ့ဈေးကနင်းနေတော့မဟုတ်ပြီးတော့ပေးရတဲ့အချိန်တွေဆိုတော့အဲ့ဒီပုံမှာလည်းမူတည်ပါသေးတယ်အခုကတော့မြန်မာရုပ်ရှင်ရဲ့ခုနအင်တာဗျူးလေးတစ်ခုမေးသွားသလိုအရွေးလို့ဆိုတဲ့ဇာတ်ကားကိုသုံးမယ်ဆိုရင်တော့ကောင်းမွန်တဲ့တိုးတက်တဲ့အရွေးကိုတော့ရွေးနေတာပဲဒါပေမဲ့အဲ့ဒီမှာဟိုကိုရိုခုနပြောဆိုအန်တာထိတ်မဲ့ဖြစ်တဲ့အတွက်ထည့်စင်းစားရမယ့် point of view တွေကအများကြီးရှိတယ်ရုပ်ရှင်ကညံ့လို့လူမဝင်နိုင်ရုပ်ရှင်ကညံ့လို့ပြောလို့မရဘူးလူတွေအရန်ဝင်နိုင်လေအဲရုပ်ရှင်ကကြီးကအရန်ကောင်းလွန်းလို့လည်းပြောရခက်တဲ့မြင်ကွင်းမတူတဲ့ရှုထောင့်မျိုးစုံကမတူတဲ့အချက်လက်တွေအများကြီးရှိပါသေးတယ်အဓိကတော့ပြိတ္တကပြောင်းလဲလာတဲ့အတွက်ကိုတို့ရုပ်ရှင်ဇာကဖန်နေထုတ်လို့သူတွေဘက်ကလည်းပြိတ္တအကြိုက်ကိုလိုက်ပြီးပြောင်းလဲရတာဒါပြောင်းလဲတာလည်းကောင်းမွန်တဲ့ပြောင်းလဲတစ်ခုပဲလေဒီမြစ်တာရုပ်ရှင်ဇာကတော့နိုင်ငံဒရိုက်တာတွေတွေ့ရတဲ့ပုံမှာကွန်မန့်လေးပေးပါအခုတို့အတွက်တော့အတွေ့အကြုံတစ်ပညာအသစ်တွေအများကြီးရပါတယ်အဲ့တော့ပရိသတ်အတွက်လည်းခံစားမှုရတာအသစ်တွေပေးနိုင်လိမ့်မယ်လို့အခုတို့ထင်ပါတယ်အဲ့ဒါကိုလေဒီကားရဲ့တရုပ်ဆောင်ဖြစ်တဲ့ကိုတိုင်ကိုပဲဒီရုပ်ရှင်ကြီးကိုပြန်ကြည့်ပြီးသိကျင်နေပြီဘာလို့လဲဆိုတော့ဒီလိုမိဘမြတ်တာဘွဲကားတွေကိုတို့လည်းအများကြီးဒီမှာရိုက်ဖူးတယ်ဒီကဒရိုက်တာတွေဒီကတရုပ်ဆောင်တွေရိုက်ဖူးတယ်အဲ့ဒီလိုဇာလံအမျိုးအစားကိုပဲနိုင်ငံခြားဒရိုက်တာရိုက်လိုက်တော့ရိုက်ခရဲကိုကရိုက်တဲ့အချိန်မှာမတူဘူးဆိုတာကိုသိနေတယ်အကိုတို့ရဲ့ acting တွေကိုသူ control လုပ်လိုက်တာအစပေါ့เนาะနောက်ပြီးတော့ရိုက်ကွင်းစီစဉ်တာတွေနောက်မရိုက်ခင်မှာသူစိတ်ပူတဲ့ဇာဝင်ခန်းနေဆိုရင်ကိုတို့အပြစ်တစ်စင်းလုံးဟိုလမ်းလျှောက်ရင်းပြောဆိုတကယ်လမ်းလျှောက်ပြီးပြောတဲ့တကယ်ရိုက်ကွင်းအတိုင်းပဲတကယ်မျက်ရည်ကျမယ်ခါဆိုတကယ်မျက်ရည်ကျတဲ့အထိရွာစအပြစ်ဝသူ့ဘက်ကစိတ်ပူတဲ့ခန်းကိုရိုက်ကြည့်တယ်အဲ့ဒီမှာသူစိတ်တလုံးချတယ်ပြီးရင်အတားတွေကိုလည်းမေးတယ်ဘယ်ခန်းတွေကိုမင်းတို့အော်ကျိုတင်ရွာစေရိုက်ချင်တယ်လေအဲ့ဒီလိုမေးတယ်ကိုတို့ကလည်းပြောတယ်အဲ့တော့ကားမရိုက်ခင်ကြည်ကြည်ညံ့ညံ့ဒီကားကြီးနဲ့ပတ်သက်ပြီးတော့တရုတ်ဆောင်ရောဒရိုက်တာရောနှစ်ဦးနှစ်ဖက်ကြည်ကြည်လဲလဲပေါ့နော်သဘောတူမှုရတဲ့အထိရွာစေကိုဟိုကြည်ညံ့နေအောင်လှုပ်ထားတဲ့အတွက်ရိုက်တဲ့အချိန်မှာ
ใช้กุญแจเลยเอาเลยด่วนเลยอารมณ์เลยเสียงพี่เลยบอกกูตัวดีนุบิญญาเราเล่นในตัวเองที่ตัวเจ้าเต็มปีนี้เตะกูจะทักกูพี่ว่าเลยตุบลูโลจินเลยบอกแล้วกูรู้เปล่าที่เราว่ามันเลยบอกตุโลจินาบลูเลยตัวเล็บเปล่าเลยที่นี่จะอาโมโมโมยาเลยเออตัวก็บอกอย่างเลยกว่าอุบมาอากูรู้สิ่งที่ท้าที่เราเล่น ปริตต์น่าเลยบ้างล่ะปริตต์ตีบ้างล่ะจริงๆถ้าเราอารมณ์สนานเลยตู้จ้าเราไม่พูดเนี่ยปริตต์ตัวตุสนานตัวเลยไหมอ๋อสาธิตแบบเจ็บบ่เนาะสนานเลยปูนี่เดียสักมาดูอ่ะอารมณ์ยูเลียทุกจ้าเลยอารมณ์อีโร่เปล่าลมยาเดียวเนี่ยดูเลยบางทีเราจะกูยูเซนเนี่ยสักการ์ดยูเลียวจีเลยตุลูปริตต์ใจมีอะไรไม่น่าสักการ์ดอยู่ไปยูเซนเนี่ยยูนี่ละมันนี่เดียที่เวสโร่กูน่าอารมณ์ยูนั่นหมายถึงสุภาพบ้าบ้าเนาะที่เราบ้าวเรื่องมาตรงนี้เนี่ยถ้าอยู่เช่นนี้กูเชื่อที่เราต้องมีอยู่ที่เราตัวอย่างเช่นเนี่ยเนี่ยเจ้าเราไปตัวอยู่ที่เราตัวอย่างเลยสิ่งเหล่านี้เนี่ยเจ้าเราไปตัวอยู่ที่เราตัวอย่างเลยสิ่งเหล่านี้เนี่ยเจ้าเราไปตัวอยู่ที่เราตัวอย่างเลยสิ่งเหล่านี้เนี่ยเจ้าเราไปตัวอยู่ที่เราตัวอย่างเลยสิ่งเหล่านี้เนี่ยเจ้าเราไปตัวอยู่ที่เราตัวอย่างเลยสิ่งเหล่านี้เนี่ยเจ้าเราไปตัวอยู่ที่เราต